အားလုံးမင်္ဂလာပါကျွန်တော်တချင်းတင်တာလေးကိုခဏလောက်ရပ်ထားမယ်เนาะဒီနေရာမှာကျွန်တော်ကဟို1 2 notes တွေပေါ့เนาะကျွန်တော်တို့ဒီ do re mi fa တွေပေါ့ဒီ1 2 note တွေကိုကြည့်ဖို့အတွက်ကျွန်တော်တို့က key alike ပေါ့เนาะ key alike ကျွန်တော်တို့က do re mi fa တွေကိုတိထားမှအဲ့ဒီ1 2 note တွေကကျွန်တော်တို့ကြည့်လို့ရမှာပေါ့เนาะအဲ့ဒီအနေထားမှာရှိတယ်အဲ့ဒါကြောင့်ကျွန်တော်ကဒီနေ့ကျွန်တော်ရွေးချယ်တာကီးစီပေါ့เนาะကီးစီအတွင်းထဲမှာရှိနေတဲ့ဒီဒိုရီမီဖာတွေပေါ့เนาะကျွန်တော်တို့ဒီဖလက်တန်တလျှောက်လုံးမှာရှိနေတယ်ဒိုရီမီဖာတွေကလေကီးစီနဲ့ပတ်သက်တဲ့သူ့ရဲ့ notes တွေကအဲ့ဒီလိုပဲဟိုကီး A တို့ကီး D တို့ G တို့လည်းထိုနီး၎င်းပဲဒါဖလက်တန်တလျှောက်လုံးမှာသူရှိနေဒီဒိုရီမီဖာတွေကသူ့ရဲ့ကီးလိုက်ကီးလိုက်သူ့နေရာနဲ့သူ့အထူးအထားတို့နဲ့သူရှိနေတယ်ပေါ့เนาะဒီနေရာမှာပြောချင်တာကကျွန်တော်တို့လီဓမာပေါ့နော်လီဂီတာဓမာတွေကဟိုစပြီးတော့လေးလာမယ်တီးရတော့မယ်ဆိုရင်ကျွန်တော်တို့မဖြစ်မနေတိထားရမှာက5တန်ပေါ့နော်ဒိုင်ယာတော့နစ်သူ့ကိုအဲ့ဒီ5တန်ကိုဒိုင်ယာတော့နစ်စကေးလို့ခေါ်တယ်ပေါ့နော်သူက5တန်နဲ့ဖွဲ့စည်းထားတာအဲ့ဒီ5တန်ကသူကဒိုရေမီဖာဆိုလာတီနော်5တန်အဲ့ဆိုတော့အဲ့ဒီဒိုရေမီဖာတွေကိုကျွန်တော်တို့ကဒီလေးလာရမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့မြန်မာပြည်ကထုတ်တဲ့1 2 note တွေပေါ့အခုကျွန်တော်ဒီမှာ note လေးပြထားတယ်เนาะအဲ့ဒီ note လေးကိုအဲ့ဒီပုံစံလေးအဲ့ဒီ note ကလေးကကနန်းလေးတွေကသူကဘာကိုစုံညွှန်းတာလဲဆိုတော့ကျွန်တော်တို့ဒီ do re mi fa ကိုသူကပြနေတာပေါ့ကျွန်တော်တို့ကအဲ့ဒါကိုနားလဲအောင်ဘယ်လိုလုပ်ရမလဲဆိုတော့ဥပမာအပေါ်မှာကျွန်တော်စာတန်းထိုးထားပေးတယ်เนาะသူက do ဆိုရင် 1 เนาะ do ဆိုရင်သူက1ပဲရီဆိုရင်သူက2မီဆိုရင်3သူအဲ့လိုမျိုးပဲเนาะအားလုံးကသူကစင်ကယ်လीသွားတာเนาะ1 2 3 4 5 6 7 ခုနှစ်တန်းเนาะအဲ့တော့ဒိုးဆိုရင်1กว่าသူကအဲ့လိုမျိုးလीခဏအပေါ်မှာစာလန်းထိုးရတာကြီးကြီးเนาะသူကအစင်လိုက်နံပါတ်ကလေးတွေသူကတတ်သွားတာအဲ့နံပါတ်အဲ့ဒီနံပါတ်ကလေးတွေကကျွန်တော်တို့ကဒီ1 2 note ဆိုပြီးသူကချက်ရေးတာအဲ့ဒီမှာပါတဲ့နံပါတ်တွေကဒိုရီမီဖာကိုကိုစားပြုထားတဲ့နံပါတ်တွေဖြစ်တယ်เนาะအဲ့ဒီ notes ကိုကြည့်ဖို့အတွက်ကကျွန်တော်တို့ဒီဒိုရီမီဖာကိုနှောကြည့်ထားမှကိုရမယ်ဒိုရီမီဖာဆိုတာကလည်းဒိုကနေတီအထိပေါ့နော်ဒိုရီမီဖာဆိုလာတီဒိုကနေတီအထိကိုသူက octave တစ်ခုလို့ခေါ်တယ်ဟုတ်လားအဲ့လိုကျွန်တော်တို့ဗမာလိုအလွယ်ပြောရရင်တွဲပေါ့နော်ဒိုရီမီဖာတစုံပေါ့သူက octave တစ်ခုအဲ့ဒီဒိုရီမီဖာတစုံနဲ့နဲ့လဲကျွန်တော်တို့ကတချင်းတစ်ပုတ်လုံးကိုတီးလို့မရပြန်ဘူးအနည်းလေးကကျွန်တော်တို့ကအဲ့ဒီဒိုရီမီဖာအစုံကလေးတွေဟိုသူက position လေးတွေရှိတယ်ပေါ့နော် position လေးတွေသူကအဲ့ဒါ position 1တို့2တို့3တို့4တို့ပေါ့အဲ့လို position လေးတွေနှစ်ခုသုံးခုယူထားပြီးတော့တချင်းတစ်ပုတ်ကိုဖန်တီးရတာပေါ့နော်အဲ့ဒီထဲကနေအဲ့ဒီတဘောတရားလေးပါပဲအဲ့ဒါဆိုတော့ကျွန်တော်တို့က position တွေကိုမဖြစ်မနေလေ့လာရမယ်အကီးစီဆိုရင်ကီးစီမှာကျွန်တော်တို့ position 5မျိုးရှိမှာပေါ့နော်အဲ့ဒီ position ခုနှစ်မျိုးကသူကကိုစားပြုကဒိုရီမီဖာဆိုလာတီပေါ့နော်အာဒီခုနှစ်တန်ကိုကျွန်တော်တို့ကတူကီလိုက်ကီလိုက်ပေါ့ဒီနောကြည့်ထားမှကျွန်တော်တို့ကကျွန်တော်တို့မြန်မာပြည်ကထုတ်တဲ့ဒီ1 2 note ကိုကျွန်တော်တို့ကြည့်လို့ရမယ်နှုတ်မဆိုရင်ကျွန်တော်တို့ဘလို့မှကြည့်လို့မရဘူးအဲ့ဒီ1 2 note ကိုလေဒိုရီမီဖာကိုကျွန်တော်တို့မသိထားဘူးဆိုရင် 1 2 note ကခဏကျွန်တော်ရှင်းပြသလိုနော်သူကကိုစားပြုနံပါတ်တွေနဲ့ဒီ1 2 note တွေကကိုစားပြုနံပါတ်တွေကိုသူကသုံးတာဒိုရီမီဖာကိုစားပြုနံပါတ်တွေသူကမဒိုဆိုရင်1เนาะဒိုဆိုရင်1ရီဆိုရင်2မီဆိုရင်3သူကအဲ့ဒါတွေအဲကျွန်တော်တင်ဒီနေရာမှာစကားလေးဖြတ်ပြောခြင်းတာဗောနော်ကျွန်တော်တင်ထားပြီးတဲ့ဟိုလက်ကွက်နဲ့လက်ကွက်တို့ဒီကြိုးတို့ဗောနော်အဲ့ဒီမှာပါတဲ့ကျွန်တော်ပြပြနေကြဟာဗောလေပြပြနေကြဟာကအဲ့ဒီကောင်ကကျွန်တော်ဒိုရီမီဖာနဲ့ပြတာမဟုတ်ဘူးเนาะအမားနေမယ်အဲ့ဒီကနန်းနေကကျွန်တော်ပြရတဲ့ခဏန်းကြီးကဒီလက်ကွက်တွေကိုပြောနေတာเนาะဒီလက်ကွက်နံပါတ်ဘလောက်ပေါ့ကွာလက်ကွက်နံပါတ်9ဆို930ဆို30အဲအဲ့လိုမျိုးပြောနေတာเนาะတကယ်တော့1 2 note အစစ်မှန်ကသူကဒိုရီမီဖာပဲသူကဒီဒိုရီမီဖာကိုစားပြုနံပါတ်တွေနဲ့သူရေးထားတာအဲမားမယ်ကျွန်တော်ဘာလို့လဲဆိုတော့တချို့ကြတော့အဲ့မှာရောတချို့ကလဲွားတယ်ဘလို့လဲွားလဲဆိုတော့သူတို့စိတ်ထင်ပေါ့ဒီကောင်ကကျွန်တော်တို့ဒိုရီမီဖာနဲ့ကိုဒိုရီမီဖာတွေကိုပြောတဲ့နံပါတ်လို့ထင်နေတာမဟုတ်ဘူးเนาะအဲတကယ်1 2 note ကြည့်တတ်ဖို့အတွက်ကကီးခဏကကျွန်တော်ရှင်းပြသလိုပေါ့နော်
ကီးတစ်ခုမှာ position အနည်းဆုံး5မျိုးလောက်ရှိမယ်เนาะအဲ့ဒီကောင်ကိုကျွန်တော်တို့ကဒီ platform တစ်လျှောက်လုံးမှာသူရှိတယ်နောကြည်ထားရမယ်ကျွန်တော်တို့အဲ့ဒါကိုလုံးဝကိုနောကြည်ထားမှဒီ1 2 note ကိုကျွန်တော်တို့တီးလို့ရမယ်ပြီးလို့ရှိရင်ဒီ notes ရဲ့အပေါ်မှာအဆက်ကလေးတွေပါတယ်เนาะအဲ့ဒါလေးတွေဒီကြားထဲမှာတစ်ခါလေးပြောပြမယ်ဥပမာ1မှာဆိုရင် 1 အပေါ်မှာအဆက်ကလေးတစ်စက်ပါတယ်ပေါ့ဒါကကျွန်တော်တို့ height တူလို့ခေါ်တယ်သူ့ကိုလေအမြင့်တန်ပေါ့လေများသောအားဖြင့်အမြင့်တန်တွေကဒီတစ်ကြိုးနှစ်ကြိုးဒီထဲမှာပဲရှိတယ်เนาะအမြင့်တန်တွေကဒီလိုအလွယ်လေးမှတ်ပေါ့လေဒါအလွယ်မှတ်ပေါ့အလွယ်လေးမှတ်တာပေါ့เนาะများသောအားဖြင့်တစ်ကြိုးနှစ်ကြိုးမှာပဲအဲ့ဒီအမြင့်တန်တွေကရှိတယ်เนาะအတန်ဆူဆူတွေပေါ့ဟုတ်ပြီအဲ့တော့နောက်တစ်ခါကျွန်တော်တို့က notes ရဲ့အောက်မှာအဆက်ကလေးတွေတွေ့မယ်ဥမာအဲဒိုရဲ့အောက်မှာအဆက်တွေ့တာလို့ဒါမှမဟုတ် re ရဲ့အောက်မှာအဆက်ကလေးတွေ့တာလို့အဲ့လိုလေတွေးခဲ့မယ်ဆိုရင် तू ကဘာလို့ဆိုညွန်းတာလဲဆိုတော့အမြင့်တန်မဟုတ်တော့ဘူးပေါ့နော် तू ကြတော့အနှိမ့်တန်လို့ပြောတယ်အနှိမ့်တန်ဆိုတာကျွန်တော်တို့ဥပမာဒိုချင်းတူတူပေါ့နော်ခဏကကျွန်တော်ပြောသလိုပေါ့ဟို high ဒိုဆိုရင်အပေါ်မှာအဆက်နဲ့ဆိုရင်ကျွန်တော်တို့ကဒီအောက်ဒီမှာပဲရှိတယ်ပေါ့နော်ဒီအောက်ဒီနောက်ဒါမှမဟုတ်ဒီအနောက်ဒီမှာရှိမယ် तू ကလေအဲ့အဲ့ဒီလိုပဲခဏကအခုကျွန်တော်ပြောတယ်အနှိမ့်တန်ဆိုတာက तू ကအပေါ်ဂျိုးဒီမှာရှိမယ်နော်ဥပမာအလွယ်အားဖြင့်မှတ်မယ်ဆိုရင်ပေါ့လေကျွန်တော်တို့ဒီရေပူအားဖြင့်မှတ်မယ်ဆိုရင်အ6ကျိုးတို့5ကျိုးတို့မှာပေါ့နော်ဒီအမြင့်တန်တွေကဟိုအနှိမ့်တန်တွေကနော်အနှိမ့်တန်တွေကဒီ6ကျိုးတို့5ကျိုးတို့မှာတူပါရှိမယ်တော့အဲ့လိုမျိုးလေးအဲ့လိုလေးမှတ်ပြီးသွားပါပေါ့နော်လောလောဆယ်ကတော့အဲ့ဒါတွေကိုခဏခေါင်းထဲကထုတ်တာလောလောဆယ်ကဘာလုပ်ရမလဲဆိုတော့ဒီလိကိုကျွန်တော်တို့ကတီးမယ်ဟိုဝါသနာပါလို့ဒီလိဂီတာကိုတီးပြီးဟေးဆိုရင်ကျွန်တော်တို့မှာမဖြစ်မနေဒီကိုတိထားရမယ်ဒီ position အကြောင်းလေးပေါ့နော်သူ့ရဲ့ဒီ5တန်းဖွဲ့စည်းထားတယ် flat တန်းမှာသူဖွဲ့စည်းထားတဲ့ position တွေကိုကျွန်တော်တို့ကတိကိုတိထားရမယ်ဒါမှကျွန်တော်တို့အဆင်ပြေမယ်ဥမာလူတယောက်ကတချင်းတစ်ပုတ်ကိုပြရတယ်ပေါ့ဥမာကျွန်တော်လူပေါ့တချင်းတစ်ပုတ်ပြရတယ်ဆိုရင်ကိုကဒိုရီမီဖာမသိပြီမဲ့လေအဲသူတို့တိဒီလိုကိုလိုက်တိလိုက်တော့အတန်ထွက်ပါတယ်မထွက်ဘူးမဟုတ်ဘူးနော်အတန်ထွက်တယ်ဒါပြီးမဲ့ကိုကလီဂီတာဓမ္မဖြစ်နေတဲ့အတွက်ဒီ notes ကိုဒိုရီမီဖာကိုမသိရင်တော့ဒါအနှစ်သာရမရှိတဲ့ဂီတာဓမ္မလို့ပဲပြောရမှာပေါ့နော်ဒါကျွန်တော်တို့ကတိကိုတိထားရမယ်ဒီဟာကအဲဘလို့ပဲတိတိပေါ့နော် notes ပဲကြည်ပြီးတိတိမကြည်ပဲတိတိဒါပေမဲ့ဒီဟာကိုကျွန်တော်တို့ကဒီဒိုရီမီဖာကိုတိကိုတိထားရမယ်အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုပိုင်တန်စင်ဖန်တီးတာတွေနောက်ပြီးတော့စတူဒီယိုထဲမှာကျွန်တော်တို့အတန်ဖမ်းမယ်အတန်တွင်းတချင်းတွင်းမယ်ဘာညာဒီ notes ကိုပဲကျွန်တော်တို့ကအဓိကထားအပြီးွားတယ်။ဘာလို့လဲဆိုတော့မညံကကျွန်တော်တို့လက်ကသွားပြီမယ်။လက်ကသွားနေတဲ့အလုံးတွေကိုမညံကအဲ့လောက်ထိမတ်မနိုင်ဘူးเนาะ။တချင်းနေအပုတ်အများကြီးဖြစ်တဲ့အတွက်မမတ်နိုင်ဘူး။ဒါကြောင့်မို့လို့ဒီ notes စာရွက်လေးကိုကြည့်ပြီးတီးတာ။ဒါဒီမှာကကျွန်တော်ကတော့တချင်းကကျွန်တော်နောက်ပိုင်းသင်မယ်ဆိုရင်လည်းကျွန်တော်ကဟိုကျွန်တော်သင်နေကြပုံစံပဲသင်မှာပါ။เนาะဒါကကျွန်တော်ကဒီမှာ notes မားတွေအတွက်ပေါ့လေ။တချို့ကဒီဒိုရီမီဖာတွေအရင်တီးခြင်းတယ်။ position တွေတီးခြင်းတော့လမေးတယ်။လာမီတော့အဲ့ဒါကျွန်တော်ဒီမှာဒီအခုကီးစီအတွက်ပေါ့နော်ကျွန်တော်အရင်ဆုံးအခုလှုပ်ပြီးမယ်ဟုတ်ပြီဒါဆိုတော့ကျွန်တော်တို့အခုကီးစီပေါ့နော်သူက5တန်ဖြစ်တဲ့အတွက်သူကဒိုင်ယာတိုနစ်စကေးလို့ပဲသူ့ကိုခေါ်ရမယ်ကျွန်တော်တို့က5တန်ဘောနော်12တန်ဆိုတာရှိတည်တယ်နော်12တန်ဆိုတော့ဒါခရိုမက်တစ်ဖြစ်သွားပြီဒါကတော့ထားလိုက်ပါတော့လောလောဆယ်ကျွန်တော်တို့ကဒီ5တန်ကိုပဲအရင်နောကြည့်အောင်အရင်လှုပ်ရမယ်နော်အဲ့ဒါဆိုတော့ကျွန်တော်အခုကီးစီposition 1ကိုကျွန်တော်တို့အရင်သွားရအောင်เนาะဟုတ်ပြီလက်ကွက်ဇာလေးကိုကျွန်တော်တို့အပေါ်မှာကျွန်တော်ပြထားတယ်เนาะအဲ့ဒီထဲကအတိုင်းပဲနံပါတ်ကလေးလက်ကွက်နံပါတ်ဒီအမှာအပေါ်မှာပြထားတယ်အဲ့ဒီအတိုင်းလေးပဲကျွန်တော်တို့ light တီးရမှာပေါ့เนาะအဲ့တီးတိုင်းဒါ position 1အတွက်ပေါ့เนาะသူကဖြစ်သွားမယ်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီမှာလက်ကွက်ကနံပါတ်ဘလောက်တို့ဘာလို့ညာတို့ကျွန်တော်မပြောပြတော့ဘူးเนาะဘာလို့လဲဆိုတော့အပေါ်မှာပါပြီးတာเนาะအပေါ်ကဟာကိုအဲအဲ့ဒီမှာလေအပေါ်မှာထိုးထားတဲ့ဓာတ်ပုံလေးကိုဘယ်ကနေဘယ်လိုကြည့်ရမလဲဆိုတော့အောက်ကနေသူကစကြည့်ရမှာနော်အောက်ကနေစကြည့်ရမယ်သူက6ကြိုးကအောက်ကလာတယ်သူကဒါကကျွန်တော်တို့ဘယ်မှာပဲလေ့လာလေ့လာပေါ့နော်ကျွန်တော်တို့နိုင်ငံခြားဗီဒီယိုတွေမှာတော့လေ့လာမယ်ဆိုရင်လည်းကျွန်တော်တို့ကဒီတိုင်းပဲ6ကြိုးကိုသူကအောက်မှာပဲထားတာနော်6ကြိုးအောက်ကနေပြီးတော့တစ်ကြိုးကိုတက်သွားတာအပေါ်ဆုံးဟာကျွန်တော်တို့အပေါ်ဆုံးကြိုးကတစ်ကြိုးအဲ့လိုမျိုးဖြစ်နေတာနော်အောက်ကဟာက6ကျူနော်မမိနဲ့အဲ့ဒါလေးဟိုဘာလို့ဆိုတော့အရေးကြီးတယ်ဒါဘာလို့လဲဆိုတော့ခဏနေရာမားတာတွေဘာတွေဖြစ်မယ်အပေါ်ကနေစားမကြည့်ပဲနဲ့အောက်ကနေစားကြည့်ပါနော်အောက်ကနေအောက်က6ကျူ6 5 4 3 2 1တစ်ကျူကဟုတ်ထိတ်ဆုံးပါနော်အဲ့လိုမျိုးလေးသွားတာ
ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ position လေးကိုကျွန်တော်ဒီမှာအတန်ထွက်အောင်ပြပြမယ်နော်ဒီမှာကတော့ကျွန်တော်ပိုပထွန်ကိုလည်းဒီမှာကျွန်တော်တို့ကလေဒီပထွန်ကိုတခါတည်းကျင့်ဒီဒိုရီမီဖာကိုကျွန်တော်တို့လေးကျင့်မယ်ဆိုရင်ပေါ့လေကျွန်တော်တို့ down up လေးလုပ်ပြီးကျင့်ပြပါနော် down up လေးပေါ့နော်ဒီလိုမျိုးနော်အဲ့လို down up လေးလုပ်ပြီးလက်ကိုလေအဲ့လိုလဲဆိုတော့သူကတခါတည်းလေးကျင့်မီတာဖြစ်တယ်ပေါ့နော်ဒါတော့ဒီဒါဆိုရင်ကျွန်တော်တို့အခု position 1ကိုကျွန်တော်ဒီမှာပြီးပြမယ်เนาะနားထောင်ကြည့် do re mi fa do la ti do re mi fa do la ti do re mi fa เนาะဒါသူ့ရဲ့ position ပေါ့เนาะဒါသူရှိတဲ့နေရာကျွန်တော်တို့ကဒါလေးကိုနောကြည့်အောင်လုပ်ရမှာ position က5မျိုးတောင်ရှိတယ်เนาะဒီနေရာမှာမြန်တာတွေမမြန်တာတွေလက်လေးကျင်တာမဟုတ်ဘူးเนาะဒါကျွန်တော်တို့အမြန်သီးတာတွေဘာတွေမစင်းစားနိုင်အောင်အရင်ဆုံးဒီနေရာမှာရှိနေတဲ့ notes တွေကိုပဲအလွန်မှတ်မိအောင်ကိုမှတ်မိနေအောင်ကိုအရင်မှတ်ရမှာပေါ့เนาะဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ position 2ကိုတွားရအောင်เนาะ position 2 position 2ကတူက re ကနေစမယ်เนาะ re mi fa soLa, Ti, Do, Re, Mi, Fa, So, La, Ti, Do, Re, Mi, Fa, So. Okay, no? Position 3 you do ame. Position 3. Tu aro, Mi ya ni sa ame bo no? Mi, Fa, So, La, Ti, Do.Re, Mi, Fa, Sol, La, Ti, Do, Re, Mi, Fa, Sol, La. I'll be position 4 to amin, no? Position 4. Tu ga lo, jano lo, xe go yao la de bo, no? Di xe bae go bian yao la de. I'll be, asa lo, abo ma, pong li, adi ga ga lo, pong ma be ji bi, no? Lekwa di ga.ပုံမှာပဲကြည့်ပြီဒီမှာကတော့ကျွန်တော်အတန်ထွက်အောင်ပဲတီးပြတာเนาะပဇန်နဲ့ဒိုရီမီဖာရွတ်ပြီးတော့တီးပြတာเนาะဟုတ်ပြီသူကတော့ position 4 ကဖာစမယ်เนาะဖာဆိုလာတီဒိုရေမီဖာဆိုလာတီဒိုရေမီဖာဆိုလာတီဟုတ်ပြီနော်ဒါ position 4ဟုတ်ကဲ့ပြီးရင်ကျွန်တော်တို့ position 5ကိုတွားမယ်နော် position 5သူကကျွန်တော်တို့ဆိုကနေစမယ်နော်ဆိုလာတီဒိုရေမီဖာဆိုလာတီဒိုရေမီဖာso la ti do ဟုတ်ပြီကျွန်တော်တို့ position 6ကိုတွားမယ်เนาะ position 6ဟုတ်ပြီဒီ position 6ကကျွန်တော်တို့သူကလာကနေစတာပေါ့เนาะအပေါ်မှာဒီကျွန်တော်ပြီးထားတဲ့ဓာတ်ပုံလေးကိုပဲလက်ကွက်နေရာတွေအဓိကထားပြီးကြည့်ပြီเนาะကျွန်တော်ဒီမှာတီးပြရဲဆိုတာကဟိုတန်စင်နဲ့ဒိုရီမီဖာရင်းနဲ့တွဲမိအောင်ဆိုပြီးတော့ရွတ်ပြရတာပဲเนาะဒီတဘောပဲအဓိကကတော့အဲ့ဒီပုံလေးကိုကြည့်ပြပါပုံကြည့်ပြီးတော့တီးပြပါเนาะလက်ကွက်ပဲနေရာပဲနေရာဟုတ်ပြီအဲ့ဆိုကျွန်တော်တို့ position 6ကိုစားလိုက်မယ်เนาะလာတီဒိုရေမီဖာဆိုလာတီဒိုRe, Mi, Fa, So, La, Ti, Do, Re. ဟုတ်ပြီကျွန်တော်တို့ position 7ကိုတွားရအောင်เนาะ position 7သူကကျွန်တော်တို့ T ကနေစတယ်เนาะ T ကနေစမယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ E လိုက်ရအောင်เนาะ T
do re mi fa so la ti do re mi fa so la ti do re mi。เนาะဒါပိုဇီရှင်5မျိုးပေါ့เนาะဒါတော့အရေးကြီးတယ်ပေါ့เนาะကျွန်တော်တို့ဒီလီဂီတာဓမ္မကဒါကီးစီအတွက်ပေါ့လေဒါကီးစီရဲ့ဒါသူ့ရဲ့အဲ့ဒီမှာလေကိုကကျွမ်းကျင်သွားပြီဆိုရင်တတိထားလို့ရတယ်တိလား तू ချိတ်ဆက်နေတယ်เนาะဖလက်တန်တလျှောက်လုံးမှာ तू ကဒီဒီကီးရဲ့ तू ချိတ်ဆက်နေတဲ့ကျိုးတွေရာလေတစ်ခုမှမလွတ်သွားဘူးကျိုးတွေရာလေဟိုကျိုးတွေမှာအားလုံးက तू အတူအတန်နဲ့ तू ရှိပြီလားအော်တော့တတိတဖြည်းဖြည်းနဲ့တီးပါအများကြီးလားတတိထားမိလားတယ်ပေါ့နော်လိတီးတာလဲဆိုတော့ဒါတကယ်တော့ကျွန်တော်တို့ဒီဟာကိုကျွမ်းကျင်သွားရင်တော်တော်လေးကိုကျွန်တော်တို့အကျိုးထူးတယ်ပေါ့နော်ဒါပြောရမယ်ဆိုရင်ဟုတ်ပြီအဲ့ဒါဆိုတော့ဒါ position 5မျိုးပေါ့နော်ပြီးရင်ကျွန်တော်တို့ position 3မျိုးပေါ့နော်ဒါဒီဟာလဲကျွန်တော်တို့ထည့်ပြီးထည့်သုံးရမှာပဲမထည့်ပြီးလို့မရဘူးပေါ့နော်လွတ်ကျိုး position ပေါ့လေကျွန်တော်တို့နော် open string လေးကိုကျွန်တော်တို့ကထည့်ကိုထည့်ပြရမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ open တီးရတာလွတ်ကျိုးတွေနဲ့တီးတဲ့ဒိုရီမီဖာလည်းရှိတည်တာ哦သူကလေ။ဟုတ်ပြီဒါဆို open string လေးကိုကျွန်တော်တို့သွားလိုက်ရအောင်เนาะ။အရှိမသူကတော့ open string ဆိုတဲ့အတိုင်းကျွန်တော်တို့ဒီအရှိကိုရောက်တော့မှာပါเนาะ။ကျွန်တော်ကင်မရာလေးချိန်လိုက်မယ်။ဟုတ်ပြီလွတ်ကျိုး position ကျွန်တော်တို့ဒီလွတ်ကျိုး position မှာအပေါ်မှာဓာတ်ပုံထိုးထားတာ哦တစ်ချက်လောက်ရှင်းပြခြင်းနဲ့เนาะ။အဲ့ဒီဓာတ်ပုံလေးမှာကျန်တာကတော့ကျွန်တော်တို့ဟိုဖိတဲ့ဟာပေါ့လေเนาะ။ပြည့်တဲ့ဟာလေးတွေပေါ့အဲ့ဒီမှာ0လေးတွေတွေ့မှာပေါ့နော်အဲ့ဒီ0ကကျွန်တော်တို့လွတ်ကျိုးကိုပြောတာနော်ဒီလိုဒီလွတ်ကျိုးတွေကိုကျွန်တော်တို့ဆိုလိုတာပေါ့နော်လွတ်ကျိုးကိုဆိုလိုတာအဲ့လို0လေးတွေကဟုတ်ပြီဒါဆိုတော့ကြီးတက်မယ်လို့ထင်တယ်နော်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့သွားလိုက်ရအောင်နော်သူကတော့ကျွန်တော်တို့မီကနေစမယ်ပေါ့နော်မီကနေစမယ်6ကျိုးလွတ်ကျိုးကနေစမယ်ပေါ့ဟုတ်ပြီမီfa so la ti do re mi fa so la ti do re mi fa soအော်သူကလွတ်ကျိုးကလေးနေ။ဟုတ်ပြီ။ဒါကျွန်တော်တို့ဒါဘယ်လိုပြောမလဲဟိုလွတ်ကျိုးနဲ့တီးရတဲ့တချင်းလေးလည်းရှိတယ်ဟာလား။ကျွန်တော်တို့တော်တော်များများလေး။တချင်းလေးတွေရှိတယ်။ဒီလိုနေရာဒီဒိုရီမီဖာလေးနဲ့ကျွန်တော်လာသုံးပြီးတီးတာပေါ့လေ။ဥမာဟိုကောင်းကင်တဲကအချင်းငတ်မျိုးတို့အဲအဲ့လိုမျိုးလေးတွေ။နောက်ဟိုတိုက်တန်းနဲ့တချင်းပုံစံမျိုးလေးတွေပေါ့နော်။နော်ဟုတ်ပြီအဲ့ဆိုတော့ဒါကျွန်တော်တို့ကီးစီအတွက် position 5မျိုး8မျိုးပေါ့နော်အားလုံးလွတ်ကျိုးနဲ့ဒီ open string နဲ့ဆိုရင်အားလုံး8မျိုးပေါ့နော်ဟုတ်ပြီဒါအားလုံးအဆင်ပြေမယ်လို့မျှော်လင့်တယ်နော်ဒါအရေးကြီးတယ်ပေါ့နော်လီဂီတာဓမ္မကဟိုသူများတီးတာကိုပဲကိုကဟိုလိုက်တီးရင်ကိုတပုတ်ပဲရမယ်လीသူများကတပုတ်ပြပြီးတယ်ဆိုရင်ကိုတပုတ်ပဲရမယ်ကိုတိုင် notes ကိုနားလေလို့ရှိရင်တချင်းအပုတ်ပေါင်းများစွာကိုကိုတိုင်ကိုကြကိုတီးနိုင်မယ်အကြောင်းမို့လို့ဒီကီးစီကဒီကီးတွေရဲ့အလိုက်ဒိုရီမီဖာတွေကမဖြစ်မနေကိုကျွန်တော်တို့သိထားရမှာမို့လို့တခါတည်းကျွန်တော်စီစဉ်တာများစွာနဲ့သင်မေးလိုက်တာเนาะဒါနောက်ထပ်ကီးတွေရှိတည်တယ်ကျွန်တော်အကုန်သင်မေးပါပေါ့เนาะကျွန်တော်ကီး9ကီးဒိုင်ယာတောနစ်9ကီးပြီးရင်ကျွန်တော်တို့12တန်ပေါ့เนาะ12တန်လဲခရိုမက်တစ်ပေါ့12တန်ဆိုတာခရိုမက်တစ်လို့ခေါ်တယ်အဲ့ဒါလဲကျွန်တော်ပြပေးမယ်เนาะဟုတ်ပြီဒါဆိုတော့ဒီနေ့သင်ခန်းစာကတော့ဒါကတော့ကျွန်တော်တို့သင်ခန်းစာတစ်ပုဒ်မျိုးပေါ့လေဒီနေ့ကတော့ကျွန်တော်ဒီလောက်နဲ့ပဲရန်နာခွင့်ပြုပါတော့ကျွန်တော်ကိုအားလုံးအဆင်ပြေမယ်လို့မျှော်လင့်နေတော့ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြရအောင်အားလုံးဘိုင်ဘိုင်